มาเออลืมเมียกันเลยอ่ะว่าสกาลเราเฉียบอยู่มาพร้อมเลยสุดแต่ยอดแท้จ้าเราตะมีเล่นพ่อแม่เลยอ่ะพ่อพูดว่าดีใจไหมนับวิปยาไปเที่ยวมาเยอะหลุดไปบ้างเลยยามยาอยู่เลยเนี่ยยามยาซีควาเตอร์เลยว่านับดาราลูกว่านี่ต่างหากจะเก็บเยอะอะไรแล้วแบบเลี้ยพี่บ้างพ่อว่าสัตว์ที่พิเศษจะเก็บเยอะหรือพิเศษเป็นยามอะไรอยู่มาบ้างอยู่มาแล้วมีอะไรกันเลยว่าสกาลเราเฉียบอยู่มาพร้อมเลยสุดแต่ยอดแท้จ้าเราตะมีเล่นพ่อแม่เลยอ่าพี่ก็โอ้นี่ญาติมาเดี๋ยวจะไปพี่โอ๋เลยอ่ะพ่อพูดว่าดีใจมั้ยนับวีเปียวไปเทมมาเยอะหลุดตรีบาเลยยามๆอยู่เลยเนี่ยยามๆซีควาตัดเลยพ่อว่านับดาราลงว่านี่ต่างหากตะเกเปียวอ่ะแล้วบ่เลยผิดป่ะพ่อว่าสัตว์ที่ผิดสิตะเกเปียวนี่ผิดสิเปียวเนี่ยอยู่มาป่ะยามๆอยู่ผู้สรอกาตะเกเราอยู่ขึ้นเนี่ยโดดต่อพี่ตักก็30จ่อทัวร์พี่สรอกอ่าพี่ซีควายลงมาเนี่ยบาเนี่ยสรุปชินเนี่ยก็ยังห่าวตามมาสรุปเตชาตะคู่ก็รอนับแท้ตะหยอดอ่าตาตาเบยยะมิมิเบยยะบ่เนาะตะมี้เล่ยะเลยဆိုလို့ရှင်လေဘီရဲ့အားရင်တစ်ခုကလက်နှစ်ဖက်ကိုဘဲလက်ညီသွားတာပေါ့ตาလေးဆိုလို့ရှင်လေကဲရဟန်းမကြီးလုံးမရှင်အလှူကြီးတွေပေးပြီးတော့ပြီးပြီးတော့လှုပ်ချင်တာပေါ့เนาะตาตาလေးဆိုလို့ရှင်လေရဟန်းငယ်ရှိပြုလေးတွေလှုပ်ပြရမယ်လေဟုတ်ဟုတ်အာဘီပထမဆုံးကပြောတို့လို့ပေါ့ပတ်စံနေသုံးတာတွေကိုခြေတာတက်လာတယ်အာနောက်တစ်ခုကကြတော့ငါตมี้လေးရှိတယ်ငါဒီတက်ပိုစူးစမ်းမရမယ်အာလောက်ကိုတစ်ခုနဲ့ရက်နေလို့မရအောင်နှစ်ခုကိုဆက်သွားရမယ်အဲ့လိုပေါ့နော်နောက်ပြီးလို့ရှိရင်သူ့ရဲ့သူ့ကိုကြောင်းကောင်းကောင်းထားခြင်းလို့ပတ်စံပိုရှာရမယ်ဆိုရယ်စိတ်တည်းအဲ့တော့သူ့ကိုပိုရှာမယ်ဆိုတော့ကို့တက်ကိုလည်း budget တွေတအားထုတ်လာတာပေါ့နော်ကိုသုံးကျင်တာလေးရာစဟိုကိုကချုပ်ပြီးတော့သုံးလာတာပေါ့နော်ပတ်စံတော်လေးကိုချွေတာရတယ်အဓိကငွေကြေးချွေတာမှုကိုလောက်ရတဲ့တစ်ချက်ပေါ့နောက်တစ်ခုကကျတော့တမီးလေးရှိနေတော့ဘလောက်ပဲပင်ပန်းနေပါစေအာအမောပြည်တယ်သူကမေမေတီတီတတာလေးနဲ့ပပအဲ့လိုကို့ကိုအဲ့လိုမျိုးဘွားဘွားအဘွားပေးလိုက်တာနဲ့ရင်းနေမှာအေးဘယ်လိုပြောမလဲအရင်ကကြီးနူးသွားရယ်ပေါ့နော်အဲ့အားလေးရပဲဘဝမောပြည်ပြီးတော့မှဘလောက်ပဲပင်ပန်းပင်ပန်းပေါ့နော်အလောက်ကအဆင်ပြေနေရပါဟုတ်ဆိုတော့နောက်ထပ်ညင်သေးရတယ်တော့လည်းဒီလိုပြန်ပါလားပြောရင်ပြန်အခုလာပြန်လို့ချင်းနေသမီးကြီးလည်းနည်းနည်းကြီးလာတာနဲ့အမြဒါပေမဲ့ဘီလီယံလေးရပေါ့နော်ဟိုကအခုမှပဲ17လဒီ2လဒီဟိုကပေါ့24ဆို17လပြည့်မှာဆိုတော့တစ်နှစ်ခွဲနှစ်နှစ်ပေါ့နော်နှစ်နှစ်လောက်ပေါ့အဓိကတောက်တောက်လေးသွားပြီးလမ်းလေးပါရှောက်ပြီးတော့မှစကားလေးပါလေပြောတဲ့ချင်းကိုပိုကောင်းမယ်လို့ပြီးတင်တာပေါ့အဲ့ဒါဆိုလို့ရှိရင်ကိုကွဲလေးရလဲဥမာဟိုထပ်ပါတော့ဟိုနောက်ထပ်တယောက်မွေးပြီးလို့ရှိရင်သမီးရေမမေကိုတီရှူးလေးယူပေးပါအောင်ဆိုရင်အဲ့လိုမျိုးလေးဟုတ်ကဲ့မမေဆိုပြီးယူပေးတာမျိုးလေးတွေကြတော့လေပို့ပြီးသဘောကျတာပေါ့နော်အဲ့တော့ခုကျတော့ तू ကလည်းသူ့ပဲလဲကွာချီအောင်မယ်နောက်ထပ်တယောက်ကိုလည်းချီအောင်မယ်ဆိုရင်ဘယ်လိုပဲဖြစ်ကအာကလေးတွေရဲ့သဘောတရားဘလောက်ပဲတခြားလူတွေဝိုင်းလို့ပို့ရပြပြနောက်ဆုံးဒီဘူတာရဲ့စိုက်တာဒီရေငွေဘူတာရဲ့စိုက်တာလေမေရဘလောက်ပဲဟိုအဖေပေါင်းနေများလို့အဖွားလည်းရှိပါတယ်အတော်ရီလည်းရှိပါတယ်အဖေကလှုပ်ပေးပါတယ်ပျော့ပျော့မိကြီးရင်ခွင်တီတာတို့ကအနှွေးထေးဆုံးအဲ့တော့လေဘီဘီဆိုလို့ရှိရင်လည်းလို့တမီးလေးရလေဟိုသူ့ဖေရှိကဖြစ်တယ်ဆိုတော့ကို့ရှင်ရောက်လို့ရှိရင်ငြိမ်သွားပြီးတော့အဲ့လိုမျိုးလေးဆိုတော့လေကိုကတိတယ်လေမိကြီးမြစ်တာနဲ့ဟိုကလေးရဲ့မြစ်တာနဲ့ရရင်ထဲမှာလို့တယောက်တယောက်ကဘယ်လိုပြောတော့ပြောမတတ်ဘူးပေါ့နော်အရန်နှွေးထွေးတယ်အဲ့တော့သူကလည်းကိုချီမကိုရေစုံလေးချီပြီးမှသူ့ဖေရှိသွားရင်သွားတာမျိုးဆိုတော့အာနောက်တစ်ယောက်ဆိုလို့ရှိရင်တမီးလေးအချစ်တေသမီးလေးကိုအပြစ်မပေးရတရားလဲဖြစ်သွားမယ်ပေါ့နော်လောစစ်ဖန်ဆိုလို့ရှိရင်ပေါ့ပြီးတော့အများကြီးချစ်ချင်နေတဲ့ဘီလီယံလေးကိုဆိုတော့နှစ်နှစ်လောက်သုံးနှစ်လောက်တော့ပြီးချားမယ်လို့ထင်ပါဟုတ်စီးပွားရေးပတ်ပဲကွာနေချဲ့နေပြရတယ်ဟုတ်တယ်အာအဓိကတော့ပြီးကိုဗစ်မှာတော်တော်လေးတံခါးရရသွားတာပေါ့နော်ကိုဗစ်ဖြစ်တော့ကရုပ်ရှင်သမားဘာမှလုံးလုံးဝမရတာအဲ့ခါကျတော့အဲ့ထဲကပြီးစီးပွားရေးလမ်းလောကတွေကိုဝင်လိုက်တဲ့အခါမှာအာစီးပွားရေးလောကတော့ပိုကြိုက်သွားတာပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့တနေ့ daily ငွေငွေကကိုလုံနိုင်တယ်လို့ကိုစီပွားရေးမှာကိုငွေငွေရှိတယ်ပေါ့နော်အရုပ်ရှင်လိုက်တာကြတော့တည့်ရဲ့အတိုင်းပဲတပတ်တလအချိန်လေးပေးရပြီးတော့မှဆိုတော့ဒါပေမဲ့လည်းကိုကရုပ်ရှင်လောကလာရုပ်ရှင်လောကကိုလည်းဘယ်တော့မှမမေ့ဘူးအများတော့စီးစင်းနေရပေါ့နော်အဲ့လိုတော့ရှိရပေါ့ရုပ်ရှင်လောကမှာလည်းဝိုင်းပြည့်နာမည်အကြီးမဟုတ်ခင်တောင်မှတုံးတစလေးနဲ့ပေါ့နော်ပိမောင်လေးစွာလေးနဲ့ဟိုကားလေးနဲ့ပါလိုက်ရိုက်ကြတဲ့ခါလေးမှာပြည့်တက်လေးတတိထားမိရလေးနဲ့ပတ်သက်ပြီးတော့ဘီနေနဲ့အလုပ်လေးလှုပ်ရှားရတာပို့ပြီးတော့ဟိုပို့ကောင်းတာပေါ့နော်အထူးသဖြင့်ဒီနေပယ်လေးဝင်တဲ့ခါမှလည်းတယောက်ဆောင်အနေနဲ့ဆိုတော့နည်းနည်းလေးတော့ပို့ပြီးတော့မှလှုပ်ဟိုလောက်ကောင်ကောင်းတာပေါ့ရှင်ဟုတ်ဒီနေ့ရှင်ဦးလက်ပြုံးလားဘလိုရောရှိလဲခုလည်းတော့မင်းသားပြန်ပြီးလုပ်ကြည့်ကြပါဦးဟုတ်တယ်အားလုံးကိုအမှုမြာညီမတွေအကိုတွေအကုန်လုံးပေါ့နော်မောင်နှမတွေအလုပ်တွေပြန်လုပ်နေရတာမြင်ရတော့ဝမ်းသာပါတယ်ဘယ်လိုပဲဖြစ်ဖြစ်အာကိုလည်းရုပ်ရှင်လောကလာတဲ့အခါကျတော့ရုပ်ရှင်ရိုက်နေကြတဲ့သူတွေတွေ့လို့ရှိရင်ဟိုကိုရိုက်နေရသူလို့ခံစားမိပါတယ်အဲဒါပေမဲ့ဘီကစီးပွားရေးလုပ်နေတော့လေတခါကျမချစ်ဖြစ်တာလေးတောင်ရှိပါသေးတယ်ပေါ့နော်အဲ့လိုမျိုးရှိရဲအဲ့တော့ဘီဝမ်းသာပါတယ်လွယ်ဖြစ်အကုန်လုံးဒီအလုပ်တွေလုပ်နေကြတာဘီကကျတော့အခုလောဆယ်ကအာသမီးလေးလည်းရနေပြီး
အသက်ကလည်းအရင်လိုမျိုးမဟုတ်တော့ဘူးပေါ့နော်အသက်လည်းရေရောက်လာပြီဆိုတော့စီးပွားရေးလေးကိုပို့ပြီးတော့စောင့်ချပြီးတော့လုပ်ဖြစ်ဖို့များပါတယ်အာကာယကတော့ဟိုပေါ့နော်ဆရာထုခကျော်ဆိုလို့ရှိရင်သမီးအဲပြန်ရိုက်လုပ်မယ်အဲဆရာခေါ်ပါတယ်ဒါပေမဲ့ဒီခရီးသွားပြီးတော့အလုပ်လုပ်ရမှာဆိုတော့လေဒီကကျစီးပွားရေးပဲလုပ်နေတဲ့အခါကျတော့တနစ်ဝင်ဝင်လေးရောက်တော့မှကြောက်နေတာအဲ့လိုဆိုတော့စီးပွားရေးလေးကိုအရင်ဆုံးဦးစားပေးဖြစ်နေပါတယ်ရှင့်ဟုတ်